Okay, the video the Telegram channel ma, password ma kame pay preset ko, below down amle sure the nileo, pepper pare. So arali go la major at Jam Lo, the YouTube ma beautiful pandy like abona. So the the 𝐏𝐥𝐚𝐲𝐿 YouTube channel ma, cool no, then shimpa video da Pramazon pepare. Some very she get trying you go to the Campiro Jiba now Mama Leve, Kulumuli Nemalawe, Shimja Bidore, Lawebura Shivale, Lion Pizzario, Bida, Nania Shi, no? A cool the YouTube channel she me, YouTube channel Maro, Paswali can't have it. Lilon to more Chalong Leono, Hello Paswali can't have it, Davi me Telegram. She did the FreeLrp channel major. Password Macantare, lightroom pizzadio, Chabita people. So, password Macantare, pizzati so we mele. Show high so in young yet hair on my way, Baba, hello, pizza gong only, Beta, Shivare. So, the telegram when you look at it, you do my when you look at it. Below young alley she no, spotting low pigeon in it, young exactly level lie below, Abibo Pajamare. No young exactly, book on a low Piolo Yare, Pablo Sicilian, Bon Totomian, Lipiano, Sicilian, Santa Dredjamalo, no young Haliday, Poor Gone. Okay, Adio, Diga, John Yao. The FreeLrp channel ma download link chabi aka link 2မျိုးရှိတယ်ဒီမှာလိပ်စာမှာဆိုရင် https ကျော်မယ် .test ဆိုတာလေးရှိမယ်အရင်တော့အဲ့ဒါနဲ့ချပေးတာပေါ့နော်အခုနောက်ပိုင်းမှာတော့ဒီမှာ down ကြမယ် .com ဆိုတဲ့ဟာလေးနဲ့ကျွန်တော်ပေးတယ်ရှစ်ဆက်ပြီးတော့ပေးသွားမယ် link ရလည်းပဲဒီ down ကြမယ်ဆိုတော့ link နဲ့ပဲပေးသွားမှာအကောင်လေးနဲ့ down นี้ကိုအရင်ပြောမယ်ပြီးရင်တော့ဟိုအပေါ်ကအရင်တော့ပေးခဲ့ပြီးလင်းနဲ့ဘယ်လိုတောင်းအောင်လဲဆိုတော့ပြောသွားမယ်နှစ်ခုပြောမယ်ပေါ့နော် Okay ဒီမှာဒါလေးတွေကတော့ဒါကျွန်တော် YouTube က preset တွေကိုဒီမှာလာ share ထားတာပေါ့နော်ဒီ link ကိုနှိပ်လိုက်တော့ဒါ YouTube ကိုပဲရောက်သွားမယ် link ပေါ့ဒါကတော့ဒီမှာ youtube.be ဆိုပြီးတော့နော်အဲ့လိုမျိုးလေးရှိတယ်အဲ့ဒါတော့ YouTube video link ဖြစ်ပါတယ်ဆိုတော့ရောနေတယ်ဒီထဲမှာကျွန်တော်လာ share ထားရတော့ကျွန်တော်ဒါမှမသိတာပါရဲ့နော်ဒီ no password လို့ရေးပေးထားတယ်password မခံထားရဟာလေ no password လို့ရေးပေးထားတယ်ဒီ YouTube ဟာဆိုရင်လည်းပဲ YouTube ဟာဒီမှာ password လေးနဲ့ထည့်ပေးထားတယ်ပေါ့နော်တချို့ဟာတွေကတော့ password မပါဘူးဒါပေမဲ့လည်း link ကိုကြည့်လိုက်ရင်တော့သိပါတယ်ဒီ YouTube တော့ဖြစ်နေတယ်ပေါ့နော် Okay အဲ့ဒီတော့ဒီတောင်းကြမယ် .com နဲ့ဘယ်လိုတောင်းအောင်လဲဆိုတာကိုကျွန်တော်ပြောသွားမယ်ပေါ့နော်ပြီးတော့မှအပေါ်ကကြော်မယ် .net နဲ့ဘယ်လိုတောင်းအောင်လဲဆိုတာကိုပြောသွားမှာဖြစ်ပါတယ် Okay တောင်းတော့မယ်ဆိုရင်ဒီ link လေးကိုနှိပ်လိုက်ပေါ်လာရတဲ့ကနေပြီးတော့ browser ပဲရွေးပေးပါတခြားတော့ပါမှမနေနဲ့နော် browser ကိုရွေးပေးပြီးရင်ဒီမြင်ကွင်းမှာပါမြင်ရမလဲဆိုတော့ကျွန်တော်ရေးပေးထားတဲ့ description လေးတွေဖတ်လို့ရမယ်ပြီးရင် megabyte ဘယ်လောက်ရှိလဲပေါ့နော်အခုတောင်းမဲ့ file က MB ဘယ်လောက်ရှိလဲဆိုတာကိုကြည့်လို့ရမယ်ပြီးတော့မှကျွန်တော်တို့ဒီ button 3ခုရှိတဲ့ထဲကအပေါ်ဆုံး download file ဆိုတဲ့အပြောင် button လေးကိုနှိပ်ပေးလိုက်နော် download file direct ဆိုတဲ့ကောင်လေးကိုနှိပ်ပေးလိုက်နောက်တစ်ဆင့်အနေနဲ့ပါရှိမလဲဆိုတော့ကျွန်တော်တို့ click here to download ဆိုတဲ့ကောင်လေးကိုနှိပ်ပေးလိုက်အဲဒီတော့နှစ်ဆင့်မယ်နော်ရှေ့က download file ဆိုတာရယ် click here to download ဆိုတာရယ်နှစ်ဆင့်အခုလို note လေးတက်လာရင်ဝင်ကြည့်ပေါ့နော်ပြည့်ပြီဆိုရင်ကျွန်တော်တို့ကစသုံးလို့ရပြီပေါ့ဗျာနောက်တစ်ခုအနေနဲ့ပါရှိမလဲဆိုတော့ဒီအရင်တော့ပေးခဲ့ဖို့တဲ့ link နဲ့ဘယ်လို download အောင်မလဲဆိုတော့ကိုဆက်ပြောမယ်ဆိုတော့ 𝐿.test ဆိုတဲ့ link လေးပေါ့ဗျာအဲဒီ link လေးကိုနှိပ်လိုက်တဲ့အခါကျရင်ပေါ်လာတဲ့ထဲကနေပဲ browser ကိုရွေးပေးစောစောလေးပဲနော် browser ကိုရွေးပေးပြီးတော့တော်တော်လေးတူပါတယ်နှစ်ခုကတစ်ခုကိုတောင်းတယ်နောက်တစ်ခုလည်းပဲတောင်းတတ်ပါတယ်နော် Okay အခုလိုပေါ်လာပြီဆိုရင်ဒီမှာ please wait ဆိုတဲ့နေရာလေးမှာတစ်ချက်စောင့်ပေးသူကဒါ line မကောင်းလို့ပေါ့နော်နည်းနည်းကြာနေတာ line ကောင်းရင်အဲ့လောက်မကြာဘူးဒီမှာ73 second ဆိုပေမဲ့73 second ဆိုလောက်တောင်မှမကြာပါဘူးဒီကောင်ကခဏလေးပဲပြီးရင် galin ဆိုတာလေးပေါ်လာလိမ့်မယ်အဲ့ဒီ galin ကိုနှိပ်ပေးလိုက် galin ကိုနှိပ်ပေးလိုက်ပြီးရင်တောင်းရမယ့် file ကိုအခုလိုမျိုးလေးတွေ့ပြီဆိုတော့ link ထဲကိုဝင်လိုက်တာနဲ့
please wait ဆိုတဲ့နေရာလေးမှာ73စက္ကန့်ကိုစောင့်မယ်ပြီးရင် get link ဆိုတော့ပေါ်လာမယ် get link ကိုနှိပ်လိုက် down ရမယ့် file ကိုတွေ့ပြီเนาะဒါလေးပါပဲအဲ့ဒီတော့ down လေးရတော့ဒါလေးပါပဲကျွန်တော်နောက်များမှာလည်းဒီ YouTube ဗီဒီယိုမှာပေးထားတဲ့ဒီ preset တွေကိုရောဘယ်လို down ရမလဲဆိုတာတခြား live နဲ့ပတ်သက်ပြီးတော့လည်းပဲ tutorial လေးတွေကိုအခုလိုမြန်မာနဲ့ရှင်းပြတဲ့ဗီဒီယိုလေးလုပ်ပေးသွားဖို့ရှိပါတယ်အဲ့ဒီတော့ကျွန်တော်ရဲ့စဉ်းစားမပြတ်အားပေးနေတဲ့ညီကိုတွေအနေနဲ့လည်းပဲဒီဗီဒီယိုနဲ့ပတ်သက်ပြီးတော့မဟုတ်ပါဘူးတခြားအကြောင်းအရာပဲဖြစ်ဖြစ်တခုခုပြောချင်တာရှိရင် YouTube ဗီဒီယိုရဲ့ comment မှာဝင်မှန်ပေးကြပါပြီးရင်ဒီ Facebook ကြတော့ဗျာကျွန်တော် comment တွေကိုမတွေ့တာများတယ်ဒီ group ကလာတဲ့ comment နဲ့ page ကလာတဲ့ comment နဲ့အဲ့ဒီတော့မတွေ့ပဲကြော်သွားတာတွေများတယ်ဆိုတော့တနည်းအားဖြင့်ဒီ page chat box ကိုလာပြီးတော့ပြောရင်လည်းပဲတွေ့နိုင်တယ်နောက်တစ်ခုအနေနဲ့က YouTube ဗီဒီယိုရဲ့ comment မှာလည်းပဲတွေ့နိုင်တယ်အဲ့ဒီတော့ဒီလိုဟာလေးတွေထောက်ပြလို့ရပါတယ်လိုချင်တဲ့ color preset ကလေးရှိရင်လည်းပဲ comment မှာဝင်ပြီးတော့ရေးခဲ့ပါကျွန်တော်ဖန်တီးပေးပါမယ် okay အဲ့ဒီတော့အားလုံးကိုကျေးဇူးတင်ပါတယ်ဗျာ